McGuay Tang a Pemune, Ampatan Lambai Ma, Sikonsi, Siku Yinan, Mindsu Tanka Kayapi, Wajitu Pawin, Sangau Tamanet, Tesongerelu, Tiavare. Batan Chisai, Makutonyanga, Miausakan Kukemutanacho, Masaka Kutonyanga, Tayingani, Ea Chauce Camp Pawin, Pogana Sigu, Ogasana Sequian Nibananga, Jo Kama, Batan and Lamai Sassi Yua Tama, Athen Samju, Tanka Kay, Jim Chija, ပြီးအိမ်မကွေးဖွဲ့ထံကတရားပါရယ်အန်နောက်ဖက်ခချံကိုသွားမယ်စစ်ကူရင်နန်းလို့ထင်တယ်ဘူဂျီတူအပောင်ဝင်စစ်ခွန်ရလောက်တည်ရဲ့သူပြီးအိမ်မကွေးစီဦးစီချုပ်ကအေရီတိုင်းစ်ကိုအတီးပြုပြောပါရယ်ဂျာဖီတိုက်ခိုက်ခံရလို့တေးဆုံးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဟာအမတ်ဆက်လေးကိုကဲရေးပစ္စည်းဆက်ရုံကပ္ပဆတ်စလေးမှဘူဂျီမျိုးကျော်သူဖွဲ့ဖြစ်ကြောင်းတပ်သရင်ရှင်မြစ်ထံကတရားပါရ
ပါရယ်။